အားလုံးဘေးကင်းရာရေးချမ်းကြပါစေ။ဒီနေ့မှာဘာနဲ့ငြိမ်းကြမလဲဆိုတဲ့ကောင်းစဉ်နဲ့ဟောပါမယ်။လောကထဲကပြီးတဲ့အပူတွေနဲ့တချို့မခံစားနိုင်ဖြစ်လာကြတယ်။အပူဆိုတာကလည်းမျိုးစုံပဲ။အကုတ်စည်းဝါးရေးအဆင်မပြေလို့ပူတာ၊လူမှုရေးအဆင်မပြေလို့ပူရတာ။ဘဝနဲ့ပတ်သက်လို့ပေါ့အဆင်မပြေမှုတွေများတဲ့ကာလတွေဆိုအပူတွေများတယ်လိုလိုနေရင်းနဲ့ကိုအနာဂတ်တွေတွေးအတိတ်တွေတွေးနေပစ္စုပန်ကအနေထားကိုအားမရအဲ့လိုပူလောင်တက်ကြတယ်ဒီလိုပူလောင်မှုတွေကိုဘာနဲ့ငြိမ်းကြမလဲဘယ်လိုငြိမ်းအောင်နေကြမလဲအမှန်အပြင်ပူလောင်ပါတယ်လို့ပြောတဲ့သူတွေကိုလေ့လာကြည့်လိုက်ရင်ဒီဘက်ကလူကျင်နာမရလို့အဆင်မပြေတာတွေရှိလို့ပူလောင်တယ်ဆိုတစ်ဖက်မှာသူကအဲ့ဒီအဆင်မပြေတဲ့အရာတဲကပဲအဆင်ပြေမှုတစ်ခုကိုဖြစ်မှသူကအပူငိမ့်မှသူမရဘူးဆိုရင်မရတဲ့ဟာကိုရလာမှသူကအပူငိမ့်တာအဲ့တော့သူကသူကိုပူလောင်မှုပေးတဲ့အာယုံကိုပဲပြုပြင်ခြင်းနေတဲ့သဘောမှာပဲရှိတယ်။သူကိုပူလောင်မှုပေးတဲ့အာယုံကပဲသူ့ကိုစိတ်ချမ်းသာအောင်ပေးဖို့တောင်းတတာ။သူ့ကိုစိတ်ချမ်းသာမှုမပေးဘူး။အကြောင်းတစ်ခုခုကပေါ့လူပုဂ္ဂိုလ်တယောက်ယောက်ကတော့လကောင်းစိတ်ချမ်းသာမှုမပေးဘူးဆိုသူကတစ်ဖက်မှာတခြားသောတရားအာကိုပြီးတော့စိတ်ကိုငြိမ်အောင်လုပ်တန်ရောစင်တွေဖြတ်အဲ့ဒီလိုပုံစံမျိုးနဲ့အေးအောင်နေရမှာထက်သူကိုစိတ်ဆင်းရဲမှုပေးနေတဲ့သူကပဲစိတ်ချမ်းသာမှုပြန်ပေးတာကိုလိုချင်တာအဲ့လိုစိတ်ချမ်းသာမှုပေးတော့မှသူ့ရဲ့အပူကငြိမ့်တာအဲ့တော့သူကမှန်ကန်သောအပူငြိမ့်နေမဟုတ်လူတွေမှာဇယိုက်ဆိုတာရှိတယ်အဲ့ဒီဇယိုက်တွေဆိုတာကပြင်ရခတ်တယ်ခဏဟန်ဆောင်ပေးတဲ့အရာမျိုးတွေရှိကြတယ်အဲ့တော့လောလောဆယ်ကောင်းပြလိုက်ပြီးပြန်ပြီးတော့ငကိုအတိုင်းပြန်ပြီးတော့ကိုယ်ပေါ်မှာဆင်းဆင်းရအောင်လုပ်ပြန်ရောခဏလောက်ကောင်းပြလိုက်တော့ကြဆင်းဆင်းရအောင်လုပ်ပြန်ရောအဲ့ဒီမှာတင်သူကခြာလပတ်လဲနေတယ်ပြီးတော့ဘယ်လိုနည်းနဲ့အေးအောင်လုပ်မှလဲဆိုတာအရှင်းဆုံးကိစ္စကတော့သမထတစ်ခုခုလုပ်တာဝိပဿနာပွားများတာဒါဟာအမှန်ဆုံးနည်းလမ်းပဲတရားကိုပဲလုံးလုံးပုံပြီးတော့အာကိုလိုက်တာအဲ့ဒါအမှန်ဆုံးနိလမ်းပဲ။ဘာကြောင့်လဲဆိုတော့ဒီဘက်ကကာမဂုဏ်အာယုံဆိုတာကဖောက်ပြန်မှုနဲ့ရှင်တွဲနေတာ။ဒီလိုဖောက်ပြန်တဲ့အရာနဲ့အခုကြုံပြီးပြီးသေးတာမဟုတ်တော်တော်ကြာပြန်ကြုံပြန်တာ။အဲ့တော့နှစ်ခါကြုံလည်းမပြီးဘူး၊ဆယ်ခါကြုံလည်းမပြီးဘူး။အခါတရာကြုံလည်းမပြီးဘူး။လောကီတွေကဒီကာမဂုဏ်အာယုံလောကီလူသားဆိုတဲ့ဖောက်ပြန်တတ်သောလူသားများကအနေမဟုတ်တနေ့အပူပဲပေးကြတော့အားကြောင့်လဲကိုယ့်အတ္တနဲ့ကိုယ်ပဲရှင်သန်နေကြတဲ့သူတွေဖြစ်တဲ့အတွက်ကြောင့်ဒီလိုကိုယ်ကတရားအားကိုရတာတရားနဲ့ငြိမ်းအောင်လုပ်ရတာအဲ့တော့ဘယ်လိုမျိုးဖြစ်နေတယ်ကိုယ်နဲ့ပတ်သက်တဲ့သူတွေကကိုယ့်ဘဝမှာမနာလိုလို့စိတ်တွေညစ်ရပါတယ်ဘယ်လိုလုပ်ရမလဲတော့ကိုယ်ကကောင်းမယ်မယ်ကိုယ့်ဘဝမှာမကောင်းတဲ့သူတွေပဲများနေတယ်ဘယ်လိုလုပ်ရမလဲအဲ့တော့ဤကတော့မြတ်စွာဘုရားပေးတဲ့မေတ္တာကရုဏာမုဒိတာဥပေက္ခာဒါကိုလက်တွေ့ကြကြပွားရင်ရတယ်ဆိုးတဲ့သူတွေနဲ့တွေ့ရင်ဥပေက္ခာပွားပြီးတော့နေရတာမသိကြအောင်ဆောင်တော့တာပေါ့မြင်လဲမြင်ကများကြားလဲကြားကများမရရအောင်လုပ်ရတာဥပေက္ခာနိုင်နိုင်ပွားနိုင်ပြီးတပ်ပိတ္တာကာမတကာဆိုပြီးတော့သူကံနဲ့သူပဲကိုယ်ကံနဲ့ကိုယ်ပဲလို့အဲ့ဒီစိတ်ကိုကောင်းကောင်းထားနိုင်လို့ရှင်ဒါလည်းတရားပဲဥပေက္ခာတရားနဲ့ငြိမ်းသွားတယ်အမရအာယုံနဲ့ယူမယ်ဆိုရင်ဂုံတော်ပွားတယ်မြတ်တာပွားတယ်အဲ့ဒါနဲ့ကြာကြာနေပြီးဒါနဲ့ပဲပြောအောင်နေလိုက်တာအချင်းဖြစ်အောင်နေလိုက်တာအဲ့မှာငြိမ်သွားတယ်ဝိပဿနာနဲ့ဆိုရင်လည်းဝင်လေထွက်လေရှူသွင်းရှူထုတ်လုပ်နေရင်လည်းဘဲမှစိတ်မပြောင်းအောင်ထားပြီးတော့ဝင်လေရဲ့ဖြစ်ပြီးတော့ပြတ်သွားပုံထွက်လေရဲ့ဖြစ်ပြီးတော့ပြတ်သွားပုံမမြဲပုံမမြဲတဲ့အတွက်ကြောင့်ပဲဒါဟာဆင်းရဲပဲလို့သဘောပေါက်သည့်အထိကိုယ်ပိုင်ကိုယ်ဆိုင်မဟုတ်ကိုမြင်သည့်အထိပွားများလိုက်တာအဲ့တော့ပွားများပြောတော့မှနိုင်ရောစီမရှိတော့ဘူးမခင်ကျင်တော့ဘူးမချစ်ကျင်တော့ဘူးမတွေ့တာကျင်တော့ဘူးမတောင့်တာကျင်တော့ဘူးဆိုတော့အဆင့်ရောက်တဲ့အထိဝိပဿနာအားထုတ်ရတယ်ဒီတော့မှငြိမ့်တာ
အဲ့ဒါကြောင့်တရားနဲ့ပဲငြိမ့်တာကျန်တဲ့ကာမဂုဏ်ထွက်ပေါက်တွေကဒီထွက်ပေါက်ကဒီဘက်ကတစ်ခုကအပူပေးလို့နောက်ထွက်ပေါက်တစ်ခုကာမဂုဏ်တစ်ခုကိုလှမ်းလိုက်တာအဲ့ဒီကနောက်ထပ်အပူတစ်ခုထပ်ပေးတယ်တစ်ခုကနဲ့တစ်ခုပြောင်းနောက်တစ်ခုကထပ်ပြီးနောက်အပူပေးတာဒါကြောင့်ဘာနဲ့ငြိမ့်ကြမလဲဆိုရင်တရားနဲ့ပဲငြိမ့်ပါလေတရားနာသူပေါင်းသူတော်ကောင်းတို့လည်းတရားကိုအားကိုးနိုင်ကြ၍တရားကလမ်းပြပြီးငြိမ့်ချမ်းမှုတွေရပါစေလို့ဆုတောင်းပေးပါတယ်အားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ။